Mandalay, K. I agree, a PM drop, name, my vanity, I will stay on Tamatara, Mune, Domunema, Podu, Luna, Jonerabi. Tain, I let the Hoshi Labi, Omita, and Munema, but Timabe, Kobe, Podu, Luna, Miala, a quite like ten of the Makuluses and Mushota is similar on Lotabi. Lo at Darigo, Mandalay, did that he soya poker, top and petarello. Mandalay, Kobe, Yoga, Sanga, the Nipian Jay, Company Okra, Shanta in the year when he Usain Pan sang up your body. Omita, and Munema, Sadima, Nasa, and Kobe, Yoga, both Sadin, Trigabi. October Tianing as I be poor and Yadu Peter Ubo do Jaguar Dunga. A quantasa go, tones and Nasero go, ten nine the mia, Kulusas and Mushocha is similar on Charaga Bare. Edilo similar on Char can't hire an inozu bound, Tonya dozu, Louie, the Houndia don't as you go, Tain Soya Puga, Sansi Sa Salarigo, Top and Peter Apu Bare. No good general. Stay at home, Mune, Tom Mune, ma. General Portway Luna, Nero. โยนเนี่ยลาได้โลแล้วเปียวโลยาได้ไถ่ไหนเลยโลแล้วเปียวโลยาได้แต่บิ่แม้เราอ่ะไม่เหมียวเล่นแม้เนี่ย26ปีกูลาเนี่ยซะบิ่มาอ้อมเยตาซะมาซะบิ่ปูต่วยเลยปูต่วยတော့เราเตยเซลาเนี่ยซะบิ่มาล็อกเซมิล็อกดาวน์โหลดเลยโหลดได้เฉยมาแล้วเราမျိုးเนี่ยတစ်မျိုးเนี่ยတုံးတော့မဟုတ်ပါဘူးရက်ွက်มาတော့มาသူအွက်လိုက်အွက်လိုက်3000လောက်เราเรา လုပ်တဲ့အချိန်မှာအင်းအောင်စုပေါင်း300နဲ့3အင်းအောင်စုကိုတွားပြီးကျွန်တော်တို့လော့ကဒေါင်းလုပ်တဲ့အနေထားမှာရှိတယ်အဲ3နဲ့3မှာကျွန်တော်လူကြီးကတထောင်တရာနဲ့30ရှိရောက်ရှိတယ်အဲ့တော့အဲ့မှာအင်းအောင်စု300နဲ့3ထဲမှာကျွန်တော်တို့အခြေခံလူသားစားကနေရာနဲ့၄စင်နဲ့၄အင်းအောင်စုပါတော့ကျွန်တော်တို့ဒီဆာနာရိတ်ခါအတွက်ကတိုင်းဒေသကြီးအစိုးရကစာစီစာကျွန်တော်တို့ဒီ ခေါင်းဆွဲ6တို့မတ်စတိုးပါလို့လဲတိုင်းဒေသကြီးအစိုးရကတော့ဒါအခုဖြန့်ဝေထားပါတယ်မန္တလေးတိုင်းဒီတိုင်းလုံးအနေနဲ့အော်တိုဘာ6ရက်နေ့အထိကိုဗစ်ပိုးတွဲလူနာ460ခုနှုန်းရှိပြီးဆေးရုံစင်းဝင်ရတာ230လေးဦးရှိပါတယ်ဒါရှိအောင်မြေသားဆန်မြို့နယ်မှာပိုးတွဲလူနာ89ဦးရှိနေပြီးဆေးရုံတက်နေသူ67ဦးထိရှိနေပါတယ်မန္တလေးခရိုင်အတွင်းမှာစတေးရုံတက်မှတ်ခံထားရတဲ့ချမ်းသာသာမြို့နယ်မှာပိုး
ဒီထဲမှာနေရာကအဖိတ်အစဉ်ရှိတယ်လက်ရှိဆေးရုံမှာ 西欧新端的第二年生涯要，你要配线啊，假如说开一天嘛，撇的，那是第二年都是高压西欧在里面。那些啊，假如说，奥米达萨嘛，假如说部队的露娜噶，可能三年，都要那些西欧嘛，在里面的超长的西欧是的，那那假如说，我们这里那些一千年，喏。 အောင်မြင်သားဆန်မြို့နယ်တမျိုးနယ်လို့စတဲ့အောင်လို့ဖို့အတွက်ကျမရင်းနဲ့အားသာဝန်ကြီးဌာနကဆောင်ရွက်ရမှာဖြစ်ပြီးတိုင်းဆိုရဖွဲ့အနေနဲ့ကတော့ပို့တွဲတဲ့နေရာတွေကိုဒါစီမီလောင်တက်မှတ်ပေးထားတယ်လို့သိရပါတယ်။ဟိုစတေဟ်ဟ ோம் တော့ခါကျွန်တော်တို့အမရထာနေအရှိဆိုတဲ့ဟာကအဲ့ဒီခုနပေါ့စတစ်ဖြစ်တဲ့ဟိုဟာပေါ့လူနာရဲ့နေတဲ့ဘလော့ကိုပဲသူကပိတ်ထားတာ။လက်ရှိအောင်မြင်သားဆန်မြို့နယ်အတွင်းကစီမီလောင်ချထားတဲ့နေရာတွေမှာလိုအပ်တဲ့အစားအသောက်တွေကိုအောင်မြင်သားဆန်မြို့နယ် LND ပါတီ၊ပြည်ခိုင်ပြိုးပါတီ၊လက်ပိုင်းတိုင်းစစ်ဌာနချုပ်နဲ့ပြည်ထောင်စုအသင်းတွေကလှူဒန်းထားတယ်လို့သိရပါတယ်ခင်ဗျာကျွန်တော်က